မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးဦးစွာချီးမွမ်းပါတယ်ကျေးဇူးတော်ကြောင့်6လပိုင်း14ရက်နေ့ထိရောက်ရှိလာပါပြီကြည့်ရှုသောသူများသင်တို့ကိုဖျားကောင်းချီးပေးပါစေနှုတ်ကပတ်တော်အတွက်ဆက်ကပ်ကြပါစို့အရှင်ဖျားကျေးဇူးတင်ပါတယ်ဒီကနေ့ကြားရမယ့်တရားစကားတိဆောက်ဆရာဖြစ်စေပါကြော်ပြောတာထက်ကြော်ပြောခြင်းဖြစ်စေပါနေ့ရက်စဉ်တိုင်းကြည့်ရှုတဲ့ online ပရိသတ်ကောင်းချီးပေးပါမြန်မာပြည်နဲ့ကမ္ဘာကြီးကိုကောင်းချီးပေးပါအယေရှုနာမအားဖြင့်ဝေငှပါတယ်ဖျားအာမင်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ယေရုရှလင်မြို့တကားများကိုကျွန်တော်လေ့လာနေတာဖြစ်ပါတယ်ဒါကြောင့်ယေရုရှလင်မြို့တကား10ပေါက်ကိုကျွန်တော်လေ့လာနေတာဖြစ်ပါတယ်။အဲ့မြို့တကား10ပေါက်မှာကျွန်တော်ဒီကနေ့3ခုမြောက်ကိုရောက်ရှိလာပြီဖြစ်ပါတယ်။နော်ကျွန်တော်3ခုမြောက်ကိုဒီကနေ့လေ့လာမှာဖြစ်ပါတယ်။အဲ့တော့ယေရုရှလင်မြို့တကား10ပေါက်မှာနံပါတ်1ပထမဆုံးတကားကတော့သိုးတကားဖြစ်ပါတယ်။နော်အဲ့ဒီသိုးတကားရဲ့အဓိပ္ပာယ်ကကယ်တင်ခြင်းသို့ဖိတ်ခေါ်ခြင်းလို့အဓိပ္ပာယ်ရတယ်။အခေရှုခရစ်တော်ဟာသိုးတကားရဲ့အရှင်ဖြစ်တယ်ကယ်တင်ခြင်းပေးခဲ့တဲ့ဘုရားသခင်တပါးရီတော်သားတော်ဖြစ်တယ်ထိုသိုးတကားဟာကောင်းကင်နိုင်ငံတော်ကိုပုံဆောင်သလိုကောင်းကင်နိုင်ငံတော်ကိုဝင်ဖို့အတွက်သိုးတကားလို့ခေါ်တဲ့သခင်ယေရှုအားဖြင့်ပဲဝင်မရတယ်ဆိုတာကိုကျွန်တော်အများကြီးလေ့လာခဲ့တာဖြစ်ပါတယ်ဒုတိယတကားတော့ငါးတကားဆိုတော့အမှုတော်မြတ်တော်ဖိတ်ခေါ်ခြင်းတခေရှုရဲ့တပည့်တော်တွေကတငါသည်တွေကနေတမန်တော်တွေဖြစ်လာပါတယ်လောကရဲ့ငါးတွေကိုပဲဖမ်းဖို့စဉ်းစားနေရင်းကနေလူတွေကိုမြှားပြီးကောင်းငင်နိုင်ငံတော်ကိုပို့တဲ့တမန်တော်ကြီးတွေဖြစ်လာတယ်ဒါကြောင့်ကျွန်တော်ရဲ့သက်တာမှာလည်းအမှုတော်မြတ်အတွက်ကောင်းငင်နိုင်ငံတော်သားများတိုးပွားဖို့သင်ရှိတဲ့နေရာမှာဖခင်ရဲ့အမှုတော်မြတ်ကိုလုံနိုင်တဲ့ကဏ္ဍပါဝင်နိုင်တဲ့ကဏ္ဍကနေပါဝင်ဖို့လိုအပ်တယ်ဆိုတာကိုငါးတကားကမိမောင်ထိုးပြီးဖော်ပြတာဖြစ်ပါတယ်ဒါကိုလည်းကျွန်တော်အများကြီးလေ့လာခဲ့ပါပြီဒီကနေ့ကတော့တတိယတကားဟောင်းကိုကျွန်တော်လေ့လာမှာဖြစ်ပါတယ်အဲ့ဒါလေးမပြောခင်မှာဒီယေရုရှလင်မြို့ရိုးကြီးကိုတိဆောက်ခဲ့တဲ့နေဟမိကသူ့ရဲ့နာမည်ရဲ့အဓိပ္ပာယ်လေးကိုဖော်ပြခြင်းပါတယ်နေဟမိဆိုတဲ့နာမည်အဓိပ္ပာယ်ကထာဝရဘုရားဤအားပေးနှစ်သိမ့်ခြင်းလို့အဓိပ္ပာယ်ရတယ်နေဟမိရဲ့အဓိပ္ပာယ်ကထာဝရဘုရားဤအားပေးနှစ်သိမ့်ခြင်းဒါအောင်နေဟမိုင်းဆိုတာထာဝရဘုရားအပိနှစ်သိမ့်တယ်တဲ့နော်အော်ဒီနာမည်ကိုပေးလိုက်တာနဲ့သူ့ထီချီမှာဘုရားရဲ့အပိနှစ်သိမ့်ခြင်းတွေအများကြီးရှိတယ်ဆိုတဲ့အဓိပ္ပာယ်ကိုပုံဆောင်တယ်အခုဒီနေဟမိဥဆောင်ပြီးဒီယေရုရှလင်မြို့ရိုးကိုပြင်လို့ဒီတကား10ပေါက်ကိုပြုပြင်ခဲ့တာဖြစ်ပါတယ်အဲ့တော့အခုတတိယတကားတော့တကားဟောင်းဖြစ်ပါတယ်နေမိမဆာခန်းကြီး3အငယ်6ကိုဖတ်ရင်အဲ့ဒါလေးတွေ့ရမယ်တကားဟောင်းရဲ့အဓိပ္ပာယ်ကတော့အသက်တာပြင်ဆင်ရန်ဖိတ်ခေါ်ခြင်းဖခင်ကယုံကြည်သူကိုသူ့ကိုယုံလာပြီဆိုရင်အသက်တာဟောင်းနဲ့မနေစေခြင်းဘူးယုံသောသူဟာအသက်တာအသက်နဲ့အသက်ရှင်ရတယ်ဒါကြောင့်ဒီတကားဟောင်းဆိုတာကလောကရဲ့ဆွဲလန်းခြင်းဟောင်းနွမ်းနေတဲ့အသက်တာကိုဖယ်ရှားပြီးအသက်တာအသက်နဲ့အသက်ရှင်ရမယ်ဆိုတဲ့အဓိပ္ပာယ်ကိုပုံဆောင်တယ်ဒါကြောင့်ဒီယေရုရှလင်မြို့မှာ Old Gate เนาะကျွန်တော်တို့တကားဟောင်း Old Gate ဖြစ်ပါတယ်နော်အဲ့တော့ဒီတကားဟောင်းနဲ့ပတ်သက်ပြီးတော့ဒါသူ့ရဲ့ပုံလေးလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒါကိုဒီကနေ့လေ့လာမှာဖြစ်တယ်နိမိမဆာခန်းကြီး3ငယ်6ကိုဖိုင်ဒီလိုရေးထားပါတယ်တကားဟောင်းကိုကပါတာတာယောယဒဘေသောဒီယတာမေရှုလံပြန်လျက်တကားကုံတကရွတ်တို့ကိုထူထောင်ဆွဲထား၍သောတကားနှင့်ကန့်လန့်ကျင်တို့ကိုတတ်ကြ၏အဲ့တော့ဒီမှာဒီတကားဟောင်းကိုပြင်တဲ့သူတွေရဲ့နာမည်ဖြစ်တယ်သူတို့ရဲ့နာမည်သူတို့ရဲ့မျိုးရိုးကိုလေ့လာရင်ဒါခေါင်းစဉ်တစ်ခုထွက်တယ်ဒါပေမဲ့ကျွန်တော်တို့အဓိကလေ့လာနေတာတကားတွေကိုပဲလေ့လာနေတာအဲ့တော့ဒီကနေ့ Old Gate เนาะတကားဟောင်းဆိုတဲ့အိဗေကအသက်တာပြင်ဆင်ရန်ဖိတ်ခေါ်ခြင်းအဲ့တော့ဘုရားက
都当米的个，阿面呢，阿特别ဖြစ်စေချင်တာ။တောင်းလူတွေကအဝတ်စားတက်တာကိုကြိုက်တယ်၊ကားတက်တာကြိုက်တယ်၊အိမ်တက်တာကိုကြိုက်တယ်။ဖယားကနှလုံးသားတက်တာကိုကြိုက်တယ်။လူတွေကလောကပစ္စည်းအသစ်မှကိုင်းခြင်းတယ်။ဖယားကနှလုံးသားအသစ်ဖြစ်မှကောင်းချီးပေးတယ်။လူတွေကလောကအရာရဲ့အသစ်ကိုပဲမြင်တာ။ဖယားကတော့အသစ်ပြုပြင်ပြောင်းလဲသောသူကိုပုံမြင်တာဖြစ်တယ်။ဒါဒီကနေ့ကျွန်တော်ရဲ့အသက်တာမှာကျွန်တော်ကအသစ်တော်ပြုပြင်ပြောင်းလဲခြင်းနဲ့အသက်ရှင်ရမယ်။ဘဝမှာတခါလေဟောင်းနေတာဘုရားသခင်မနစ်သက်တာတိတိနဲ့ဆက်လုပ်မနေရောက်ဒီတကားဟောင်းယူပြင်ရအသစ်ဖြစ်ရ။တောင်လူတွေကအများနဲ့ပြောပါတယ် brand new အသစ်ချွတ်ချွတ်ကြိုက်တယ် brand new အသစ်ကိုသိကြိုက်တယ်ဖယားလည်းနှလုံးသားသက်တာကိုသိကြိုက်တယ်အဲ့တော့ကျမ်းစာထဲမှာဒီအသက်တာဟောင်းကနေအသက်တာအသစ်ဖြစ်ပြီးတော့အသက်ရှင်ခဲ့တဲ့ပုံကိုအများကြီးတဲ့ကျွန်တော်၄ယောက်ကြောင်းဒီကနေ့ပြောမှာဖြစ်တယ်အဲ့ဒီ၄ယောက်မှာပထမဆုံးတစ်ယောက်ဒီအသက်တာဟောင်းကနေအသက်တာအသစ်ဖြစ်လာတဲ့ပထမဆုံးတစ်ယောက်ကဘာလို့လဲဇက်ကဲဖြစ်တယ်ဇက်ကဲဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကစင်ကြယ်သောလို့အဓိပ္ပာယ်ရတယ်ဇက်ကဲတောင်ဇက်ကဲဆိုတဲ့အဓိပ္ပာယ်ဒီစင်ကြယ်တယ်လို့အဓိပ္ပာယ်ရတယ်ဟိုနာမည်ကသာစင်ကြယ်သောလို့အဓိပ္ပာယ်ရတာဒါပေမဲ့လူကမစင်ကြယ်ဘူးသူကအခွန်ခံဖြစ်တယ်မတရားခွန်ကောက်တယ်သူကြီးဒီခွန်မြို့မှာနေတယ်လူတွေကျင်ထားတယ်လူတွေမပတ်သက်တဲ့ဇက်ကဲကိုတခင်ယေရှုကလာပတ်သက်တဲ့ကယေရှုနဲ့တွေ့တော့ဘဝဟောင်းကနေဘဝအသစ်ဖြစ်တယ်အသက်တာဟောင်းကနေသူသက်တာအသစ်ဖြစ်သွားတယ်ဇက်ကဲကဒီယေခွန်မြို့ကိုတခင်ယေရှုလာတဲ့ခါဒီဇလန်ကျွန်တော်အားလုံးသိပါတယ်လူကခန်းကြီး19တစ်ကနေ9ထိပိုင်သူကြောင်းတွေ့ရမယ်ဇက်ကဲဒီယေခွန်မြို့ကိုတခင်ယေရှုလာတော့သူတခင်ယေရှုတွေ့ကျင်စိတ်ပြင်းပြတယ်ပဲနောက်သူကသဖန်းမြင်ဝန်းနေတက်ချိတယ်ဒီဇလန်ကိုတော့သိတယ်ဒါပေမဲ့အရေးကြီးတာနှစ်ချက်ပြောပြချင်တယ်နံပါတ်1ပထမချက်ကဇက်ကဲဒီသဖန်းမြင်ဝန်းနေတက်ချိတဲ့ကသခင်ယေရှုကိုသူတွေ့တဲ့အခါသခင်ယေရှုကသူ့ကိုလှမ်းကြည့်ပြီးတမ်းပြောတာမင်းအိမ်မှာငါတဲမယ်တဲ့အဲ့တော့အဲ့မှာနံပါတ်1ဘာတွေ့ရလဲဆိုဇက်ကဲသူ့ကိုသူမိတ်မဆက်ဘူးဒါပေမဲ့သခင်ယေရှုကသူ့ကိုကြိုသိအဲ့ဒါထူးကြတယ်ကျွန်တော်ဇက်ကဲဖြစ်တယ်ကျွန်တော်တော့အခွန်ကောင်းဖြစ်တယ်ကျွန်တော်ဘာလုပ်နေတယ်ဘယ်မှာနေပါလဲဘာပြောစရာမလိုသခင်ယေရှုကသိဒီကနေ့ချက်တော်ညီကိုမောင်ကသင်ရဲ့အခက်ခဲသင်ပြဿနာသင်ရဲ့ဒုက္ခအလုံးသခင်ယေရှုခရစ်တော်သိတယ်ဆိုတာကိုဒီကနေ့ညနေနှုတ်ကပတ်တော်နဲ့ဖခင်ကစကားပြောတာဖြစ်တယ်။ဒါခါလေးကျွန်တော်တို့ထင်တယ်ဟာငါပြဿနာကိုဖခင်မသိဘူးထင်တယ်မဟုတ်သင်မိတ်ဆက်ဆရာတော်မလို့ तू သိတယ်။ तू သိတယ်။ဇက်ကဲကရသင်လျက်နဲ့မတရားပဲရတာတရားပြီးမရဘူးဘာကြောင့်လဲအသက်တာဟောင်းနေလို့ तू မတရားယူထားတာ။ကြောင့် तू မကောင်းစားဘူးလူတွေရဲ့ညုံညင်ချင်းခံရပြီးမှပတ်စံရှိတာလူတွေရဲ့မေတ္တာတရားနဲ့ကြွယ်ဝတာမဟုတ်လူတွေရဲ့အာဃာတတွေလူတွေရဲ့ကျိန်းဝါပြီးတော့မပေးခြင်းနဲ့ပတ်စံနေနဲ့သူကကြွယ်ဝဒါပေမဲ့သခင်ရှုနဲ့တွေ့တဲ့အခါသူ့အသက်တာပြုပြင်ပြောင်းလဲသွားတယ်သခင်ရှုကပြောတာဟာမင်းပြန်ပေးရမယ်ဒီဘာမှမပြောသူပြောတယ်ကိုရောတဲ့ကျွန်တော်သူများချက်တစ်ဆယူရင်၄ဆပြန်ပေးမယ်ဆင်းရဲသားကိုကျွန်တော်ဥစ္စာတော့ပေးမယ်သူ့အသက်တာပြောင်းသွားတယ်အသက်တာဟောင်းကနေအသက်တာသစ်ဖြစ်တာအဲ့ဒါသူတကားဟောင်းပြုပြင်တာပဲဒီကနေ့ကျွန်တော်ရဲ့နှလုံးသားတကားဟောင်းကိုကျွန်တော်ပြုပြင်အဲ့ဒီအဟောင်းကိုကျွန်တော်ပြင်ဆင်လိုက်မှဘုရားသခင်မနဲ့သက်တဲ့အရာတွေကိုကျွန်တော်စွန့်ထုတ်လိုက်မှဖခင်ကဘာဖြစ်လဲကောင်းကြီးပူဖြစ်စေတယ်။ဒါဇက်ကဲဒီမိတ်ဆက်ဆရာမလိုပဲနဲ့သခင်ယေရှုကသိတယ်အဲ့တော့ဒီကနေ့သင်ပြဿနာကိုသင်ဆုတောင်းခြင်းပေါ်မှာဖခင်ကသိတယ်လို့သင်မတောင်းရင်ကလေးကသူသိနေအဲ့တော့သင်တောင်းရင်ပူတောင်းဘေးကလုပ်ပြီးမှဖြစ်တယ်ဒါပေမဲ့တောင်းသောသူကအသက်တာသစ်နဲ့ဆူတောင်းတတ်ဖို့တော့လူတွေဆိုတွေ့ပြောချင်တာဘုရားသခင်မကြိုက်တာတွေလုပ်ပြီးမတောင်းပါနဲ့ဘုရားသခင်မကြိုက်တာတွေစွန့်ပစ်ပြီးတောင်းမှပူထိရောက်တယ်ဆိုတာကိုတကားဟောင်းကကျွန်တော်တို့ကိုစကားပြောတာဖြစ်ပါတယ်ဒုတိယချက်ကတော့ဇက်ကဲကတော့ထူးခြားပါတယ်သူ့အိမ်မှာသခင်ရှုတယ်မယ်လို့ပြောတာနဲ့သူကဖယားနဲ့ပတ်သက်ရင်သူက no မလို့ yes ပဲလို့ရတယ်တဲ့ yes ဒီနေ့ဘဝမှာမှတ်ထားပါဖခင်နဲ့ပတ်သက်ရင် yes ပဲလို့တဲ့သက်တာကိုလည်းတင်လူရင်ဖခင်လည်း yes ပဲကောင်းကင်တမန်နဲ့လှုပ်ပြီးပို့ပေးလိုက်မှာဖြစ်တယ်။တောင်းကျမ်းစာထဲမှာအသက်တာဟောင်းနေအသက်တာသစ်တဲ့အသက်ရှင်သွားတာဘူးလေဇက်ကဲဖြစ်တယ်။ဒုတိယတစ်ယောက်ကတော့ရှောလူနှစ်ကောခန်းကြီး7နဲ့ငယ်10ကိုဖိုက်သူကြောင်းတွေ့ရ။ရှောလူရဲ့အသက်တာဟာတိတ်ဆိုးတယ်။ယုံကြည်သူတွေကိုတပ်ဖြတ်ညှင်းဆဲတယ်။ဓမ္မသမျိုးကိုသွားတဲ့အခါမှာလမ်းမှာကောင်းကင်ကနေအလင်းရုပ်တရက်ထွန်းတောက်ပြီး
အတန်ကြားတယ်ရှောလူအဲ့တော့ရှောလူကပြန်မေးတယ်တင်ဘသူလဲဟာမင်းင်းစဲတဲ့ယေရှုငါပဲတဲ့အဲ့မှာသူတတ်တာပြောင်းလဲသွားတယ်သုံးရမျက်စိကန်းတယ်သူ့လာဆုတောင်းပေးဖို့ဘုရားသခင်အာနာနီကိုသွားဆုတောင်းခိုင်းတာအဲ့ဆုတောင်းပေးမှအာနာနီတောင်ရှောလူကိုဒေါသကြီးထွက်လို့မတောင်းပေးချင်ဘူးတဲ့အဲ့လောက်တောင်ညင်းခံပြောကြတာလူတွေယွန်ရှာလွန်းနေရှောလူတတ်တာတကယ်တကားဟောင်းကြီးပဲလူတွေမနစ်မြုပ်လူတွေသူ့ကိုမပတ်သက်ချင်ဘူးဒါပေမဲ့အာနာနီကိုဘုရားသခင်ပြောတယ်သွားတောင်းတဲ့အဲ့ဒါတနေ့တကယ်ဒိဋ္ဌိကျပုဂ္ဂိုလ်ဖြစ်မှသူတဲ့အောင်အာနာနီကမတောင်းကျင်တောင်းကျင်နဲ့အဲ့ရှောလူကိုသွားပြီးလက်တင်ဆုတောင်းပေးလိုက်တာငါအကြီးကွန်ကွာကြသလိုအဲ့သုံးရက်မျက်စိကမ်းပြီးပျောက်သွားတာကြမှာသွားပြီးအဲ့ရနေစတမန်တော်ဖြစ်လှုပ်လိုက်တာတမန်တော်12ပါးထပ်တောင်သူကပို့ပြီးလှုပ်နိုင်ခဲ့တယ်ဆိုတာတွေ့ရတယ်အဲ့ဒါအသက်တာဟောင်းနေအသက်တာတက်လာတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဒီရှောလူကြောင့်နတ်ဖွင့်ပြီးပြောရင်အများကြီးရှိတယ်ဒါပေမဲ့သူ့အသက်တာဟာတကယ်ကိုထူးခြားတယ်ဒီကနေ့ချက်တော်ညီကိုမောင်မဒီကနေ့ကျွန်တော်တို့တကားဟောင်းကိုစင်ကြင်ဖို့ကဘုရားသခင်မနစ်သက်တဲ့အရာတွေကျွန်တော်တို့လှုပ်ပြီးတောင်းတာထက်ဘုရားမနစ်သက်တဲ့အရာစွန့်ပစ်ပြီးတောင်းတာပူပြီးထိရောက်တယ်ဆိုတာတွေ့ရတယ်။တောင်းနှစ်ကောခန်းကြီး7ငယ်10မှာဒီလိုရေးထားတယ်။တို့ပြည့်ခရစ်တော်ကြောင့်ခံရသောအာနေခြင်းကဲ့ရဲ့ခြင်းဆင်းရဲခြင်းညှင်းဆဲနှိပ်စက်ခြင်းကြက်တဲခြင်းဝေဒနာခြင်းခံရခြင်းကိုငါနှစ်သက်၏တခင်ယေရှုကြောင့်နဲ့ကဲ့ရဲ့ခြင်းဆင်းရဲခြင်းညှဉ်းပန်းနှိပ်စက်ခြင်းကြက်တဲခြင်းဒုက္ခဝေဒနာအလုံးအဲ့ရှောလူကပေါလုဘဝမှာပြောလဲငါနှစ်သက်တယ်အကြောင်းမူကားငါသည်အားနည်းသောအခါတကူနှင့်ပြည့်စုံလျက်ရှိ၏အာမင်ဒီကနေ့သင်ရတဲ့ခါလေးစဉ်းစားတယ်ငါဒုက္ခရောက်နေတယ်ငါခက်ခဲနေတယ်ငါမချမ်းပါဘူးငါအဆင်မပြေဘူးငါအတွက်ဒုက္ခတွေရှိတယ်ဒါပေမဲ့ချမ်းသာပြောလဲအဲ့ဒီအားနည်းတာကဖျားရှိတဲ့ကြောင့်တကူနဲ့ပြည့်စုံနေတယ်အာမင်ဟုတ်တယ်တဲ့မှာသူများထက်အစင်မပြေခြင်းရှိပေမဲ့အဲ့ဒီအရာကိုကဘုရားရဲ့တကူနဲ့ပြီးဝါနေတာတဲ့ပြောချင်တာကသင်အဲ့မပြေလေခြင်းအားလုံးထဲမှာဘုရားရှိတဲ့ကြောင့်သင်ဟာပြေလေခြင်းကိုသွားနေတဲ့သူတဲ့လောလောဆယ်ဒီမပြေလေတဲ့အရာကြီးကိုခေါင်းထဲမထည့်နဲ့သင်ဟာပြေလေခြင်းကိုခီးဆက်နေတဲ့သူဒါအောင်ရှင်ပေါလုကပြောတယ်အဲ့ခရစ်တော်ကြောင့်ခံရတာအားလုံးငါလက်ခံတယ်တဲ့ဒါကိုနှစ်သက်တယ်ဘာကြောင့်အဲ့အားနေနေတာကငါထဲမှာတကူဖြစ်နေတယ်ပြောချင်တာခက်ခဲခြင်းအစင်မပြေခြင်းကိုကအဲ့ဒီဖျားရဲ့တကူတော်သက်တယ်အဲ့ထဲမှာကိုခံစားနေရအစင်မပြေဘူးသာပြောတယ်အသက်မွေးလောက်သောစာဖေးကကျွေးတယ်ခက်ခဲတယ်သာပြောတာဖျားခင်ပေးတဲ့ကျေးဇူးတော်ကောင်းကြီးတွေကင်တွယ်ရသေးတယ်အဲ့တော့ကအားနေခြင်းထဲမှာတကူဖြစ်တယ်ဒါကိုရှင်ပေါလုကပြောတာဟာဒုက္ခရောက်တယ်သာပြောပေမဲ့သူများထံကျေးဇူးတော်ခွက်ဖလားရှာအောင်ခံစားရသေးတယ်အဲ့ဒါအားနေခြင်းထဲမှာတကူဖြစ်နေတောင်ရှဘောလူကပြောတယ်ငါရဲ့အားနေခြင်းထဲမှာတကူပြည့်စုံတယ်သူ့မှာဟာအများကြီးခက်ခဲတွေတော့ရှိပေမဲ့ဖခင်ကသူ့ကိုအဲ့အခက်ခဲတွေကြားထဲကကွယ်ကာပြီးကျွေးမွေးပြုစုကောင်းချီးပေးနေသေးတယ်တဲ့တောင်အားနေခြင်းထဲမှာတကူရှိတောင်ဒီကနေ့ချက်တော်ညီကိုမောင်တော့တရားဒုက္ခတွေပြဿနာတွေပဲတိတ်စဉ်းစားတော်သူမဖြစ်ပဲအဲ့ဒုက္ခပြဿနာတွေမှာဘုရားရဲ့တကူကကျွန်တော်နဲ့တူရှိနေတယ်ဆိုတာကိုကျွန်တော်တို့ကဆင်ញင်တော်သူဖြစ်ရမယ်ဒါကြောင့်ရှောလူသည်လူဟောင်းတတ်တာကနေလူသစ်ဖြစ်တဲ့အခါမှာတကယ်သခင်ယေရှုရဲ့နှလုံးသားနဲ့တွေ့ထိခြင်းခံရတဲ့သူဖြစ်တယ်အဆုံးတိုင်အောင်ပြေးခဲ့တယ်ရှင်ပေါလုကသူအမှုတော်မြတ်ထမ်းဆောင်ရင်းနဲ့များစွာဓမ္မအမှုတော်ဆောင်တွေသူမွေးထုတ်နိုင်ခဲ့တယ်သူရဲ့သားတစ်ပည့်ဖြစ်တဲ့တီမောသေကဓမ္မသစ်ကျမ်းရဲ့သင်ဦးဆရာဖြစ်လာတယ်ရှင်ပေါလုကသူ့သားတစ်ပည့်တီမောသေကို18နှစ်တိတိသူကအမှုတော်မြတ်မှာခေါ်သွားပြီးအများကြီးသင်ပေးခဲ့တယ်ရှင်ပေါလုဘုန်းတော်ဝင်စားတဲ့အခါတီမောသေကဆက်ပြီးလှုပ်ဆောင်နိုင်ခဲ့တယ်ဆိုတွေ့ရတယ်ဒါကြောင့်ရှင်ပေါလုသည်အသက်တာဟောင်းကနေအသက်တာဖြစ်လာတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ကနေမိရဲ့တကား10ပေါက်မှာယေရုရှလင်မြို့ကိုနေမိကပြုတ်ပြင်တဲ့အခါတကား10ပေါက်မှာတတိယတကားသည်ဘာလဲတကားဟောင်းကနေတကားသက်တာဖြစ်ရမယ်ဒီတကားဟောင်းကိုပြုတ်ပြင်တယ်ဆိုတော့ကျွန်တော်နှလုံးသားတကားကိုပြုတ်ပြင်လျက်အသက်တော်သက်တာနဲ့ရှင်ပေါလုတို့ကဲ့သို့အသက်ရှင်ဖို့လိုတယ်ဆိုတာကိုဒါနံပါတ်2အနေနဲ့တွေ့ရတယ်နံပါတ်3အဟောင်းကနေအသက်ဖြစ်လာတဲ့တတိယတယောက်ကတော့ပေတရုဖြစ်တယ်ယောဟန်ခန်းကြီး27ငယ်15ကိုဖတ်ရင်သခင်ယေရှုကသူ့ကိုမေးတယ်မင်းကောင်ကိုချစ်လားသူချစ်တယ်လို့ပြောတယ်သူသခင်ယေရှုကိုချစ်တယ်လို့ပြောပြီးနောက်ပိုင်းမှာသူသခင်ယေရှုနောက်ကနေဖတ်မပြီးတော့သူမငင်းတော့သူ့ဘဝတကယ်ပြောင်းလဲသွားတယ်သခင်ယေရှုကလည်းပေတရုကိုဘလောက်တောင်လှုပ်ပေးလိုက်လဲဆိုတော့သူတစ်ကြိမ်တရားဟောတာလူ3000ပြောင်းလဲတယ်အံ့ဩစရာပေတရုအရေးထိရမချမ်းပါနဲ့သူချမ်းပါတယ်
ပေရုဒီလမ်းကိုသွားမယ်ဟေ့ဆိုလူနာတွေအားလုံးကဘာလို့လဲအဲ့လမ်းကြောင်းပေါ်မှာသွားပြီးအဲ့ຢာတွေကဒင်နေနဲ့လူနာတွေကသွားနေရတယ်အဲ့ပေရုအရိတ်ထိတာနဲ့ပျောက်တယ်အဲ့လောက်ထိအောစရာဖျားသုံးတယ်ဘာကြောင့်လဲအသက်တာဟောင်းကနေအသက်တာသစ်ဖြစ်သွားလို့ဒီကနေ့ချက်တော်ညီကောင်မောင်အပေးခြင်းတယ်တကားဟောင်းပြုပြင်နေဆိုတာကဘုရားသခင်မနစ်သက်တဲ့အရာတွေကျွန်တော်ဆွဲလန်းထားတာရှိရင်အဲ့ဒါတွေအလုံးဆွတ်ထုတ်လိုက်ရမယ်ပြုပြင်ရမယ်အသက်တော်အသက်တာနဲ့အသက်ရှင်မှာကျွန်တော်နဲ့တို့ထိတဲ့သူကကောင်းကြီးဖြစ်လာတယ်မင်္ဂလာဖြစ်တယ်ကျွန်တော်ထဲမှာလဲဘုရားရဲ့တကူတော်သက်သေပို့ပြီးခံစားရမယ်ဆိုတာကိုကျွန်တော်စင်ကြင်ဖို့ဖြစ်တယ်ဒါကြောင့်ကျမ်းစာမှာအသက်တာတဲ့နဲ့အသက်ရှင်တဲ့တတိယတယောက်ဒီပေတရုဖြစ်တယ်ဇကဲဆိုတဲ့အိဗေကစင်ကြယ်သောဒုတိယတယောက်ရှောလူဆိုတဲ့အိဗေကရှောလူဆိုတာကြီးမားသောသူဒါပေမဲ့ပေါလုဘဝရောက်သွားတဲ့အခါသေးငယ်သောသူဖြစ်သွားတယ်ပေတရုဆိုတဲ့နာမည်အိဗေကကြောက်လို့အိဗေရတယ်ကြောက်လို့အိဗေရဒါအသက်တာဟောင်းနဲ့အသက်တာသေးဖြစ်အသက်ရှင်တဲ့ပုဂ္ဂိုလ်များဖြစ်တယ်နံပါတ်၄ဇရုထတယောက်ကတော့ဘယ်သူလဲဆိုတော့မာဂဒါလမာရိမာဂဒါလချေးရွာမှာနေတဲ့မာရိမဟုတ်လို့သူ့ကိုမာဂဒါလမာရိလို့ခေါ်တယ်ကျမ်းစာတော်လုံးမှာမာရိနာမည်တူ9ယောက်ရှိတယ်ဓမ္မသစ်ကျမ်းမှာပေါ့ဓမ္မသစ်ကျမ်းမှာမာရိ9နာမည်တူ9ယောက်ရှိတယ်ထင်ရှားတာကတော့သခင်ယေရှုရဲ့မေရောမာရိထင်ရှားတယ်ပြီးတော့နောက်ဒီမာဂဒါလမာရိထင်ရှားတယ်နောက်သခင်ယေရှုရဲ့မေရောမိခင်မာရိရဲ့ညီမမာရိသူလည်းထင်ရှားတယ်ကလောဖရဲ့မယားမာရိဖြစ်တယ်မာရိဆိုတဲ့နာမည်အဓိပ္ပာယ်ကထောက်ဖြတ်ချင်းမြင်ခြင်းခံရသူလို့အဓိပ္ပာယ်ရတယ်ဒီမာဂဒါလမာရိကဘလောက်တောင်ဆိုးတယ်လဲဆိုတော့ကျွန်တော်ဖတ်ပြရှင်လုကာခရစ်ဝင်ခန်းကြီး8အငယ်2မှာနော်သူဘလောက်တောင်ဆိုးတယ်အရင်တော့ဘလောက်တောင်လောကသားကဲ့သို့အသက်ရှင်လဲဆိုအဲ့မှာရေးထားတယ်နော်ကျွန်တော်ဖတ်ပြမယ်လုကာခန်းကြီး8အငယ်2မှာတကြိမ်နှစ်ပါးသောတပည့်တော်တို့သည်နောက်တော်သို့လိုက်ကြ၏နတ်ဆိုးပြီးအနာယောဂဘေးနှင့်ကင်းလွတ်စေတော်မူသောမိမချို့လည်းလိုက်ကြ၏ထိုမိမတို့တွင်နတ်ဆိုး9ယောက်ထွက်သောမာဂဒါလမာရိဟုမာဂဒါလဟုခေါ်တော်သောမာရိအဲ့မာဂဒါလမာရိတဲ့ကနေနတ်ဆိုး9ကောင်ထွက်တယ်နားလည်အောင်ပြောရင်ဒီမာဂဒါလမာရိကိုနတ်ဆိုးတွေကဒုက္ခပေးထားတာကြိုက်သလိုတက်ရှင်တာလောကသားလိုတက်ရှင်တာသူတက်ရှင်တာမဟုတ်သူ့ထဲမှာနတ်ဆိုးတွေကတက်ရှင်တာသူဘယ်သူမှမနိုင်သူများကိုဒုက္ခပေးပြဿနာရှာအန္တရာယ်တွေပြုကြိုက်သလိုတက်ရှင်တဲ့မျိုးသမီးဒါပေမဲ့ခီရှုနဲ့တွေ့တဲ့အခါသူ့ထဲကနေနတ်ဆိုး9ကောင်ထွက်သွားတယ်။အားရနေသူ့တတ်တာအသစ်ဖြစ်လာတယ်။တခီရှုနောက်ကိုလိုက်တဲ့အခါနောက်ဆုံးတခီရှုကားတိုင်းခြေရင်းမှာတမန်တော်12ပါးမှာတစ်ယောက်ပဲရှိတယ်။ယောဟန်တစ်ယောက်ပဲရှိတယ်။နောက်တခီရှုကားတိုင်းခြေမှာမျိုးသားတစ်ယောက်မျိုးသမီး3ယောက်ဘောင်း4ယောက်ပဲရှိတယ်။မျိုးသမီး3ယောက်ကဘာလို့လဲ။မေရောမာရိရှိတယ်။မာရိရဲ့ညီမမာရိရှိတယ်။တတိယတစ်ယောက်အဲ့မာဂဒါလမာရိပဲ။တပည့်တော်တွေကတယောက်ပဲရှိတယ်ယောဟန်အဲ့4ယောက်ပဲသခင်ရှုချေရင်မှာသခင်ရှုနဲ့အနီးဆက်ဆုံးဆိုအဲ့4ယောက်ပဲရှိတာကျန်တာကုန်ထွက်ပြေးနေတာနတ်ဆိုး9ကောင်ထွက်တဲ့အမျိုးသမီးသခင်ရှုကားတိုင်းတက်တော်ချေရင်မှာသွားနေပေးတယ်ဗျာဘလောက်သူ့အသက်တာပြောင်းလဲသွားတယ်သခင်ရှုအစေခံနေသခင်ရှုရှင်ပြန်ထမြောက်တဲ့မနက်အစောကြီးမှာသူတို့ဥဆောင်ပြီးသွားကြည့်ကြတယ်ပေတရုတို့အိတ်နေတယ်သူတို့သွားကြတယ်တောင်ပေတရုတက်တာသခင်ရှုထမ်းမြောက်ပြီးမှပြောင်းနေတာသခင်ရှုလိုက်နေနောက်လိုက်နေနေမပြောင်းနေသေးဘူးကားတိုင်းတက်ခံနေတောင်ကြက်မတုံငင်3ချိန်ညင်းလိုက်သေးတယ်ဒါကြောင့်ဒီအောင်ကြည့်ခြင်းအဖြစ်ဖျားရှိမှာအမျိုးသားမျိုးသမီးကလေးလူငယ်လူကြီးဆိုတာမရှိဘူးဗျအသက်တာတဲ့နဲ့အသက်ရှင်တဲ့သူကိုပဲဖျားပို့ပြီးမျက်နှာသာပေးတယ်ဆိုတာတွေ့ရပါတယ်နောက်ဒီကနေ့ချက်တော်ညီကိုမောင်မကျွန်တော်ရဲ့အသက်တာမှာမာဂဒါလမာရိလိုနတ်ဆိုး9ကောင်ထွက်တဲ့အမျိုးသမီးကိုတော့သခင်ယေရှုရတော့အသက်တာတဲ့နဲ့အသက်ရှင်တော့သူ့အကြောင်းယနေ့ထိပြောရတယ်သူ့အသက်တာပြောင်းလဲသွားတယ်သူ့ထဲမှာအရင်တော့နတ်ဆိုးတွေအသက်ရှင်တာဒါပေမဲ့အသက်တာပြောင်းလဲပြီးသူ့ထဲမှာအခြားအရာအသက်ရှင်တာမဟုတ်သခင်ယေရှုကအသက်ရှင်နေတဲ့အခါမှာသခင်ယေရှုအလိုတိုင်းသူအသက်ရှင်တော့တမန်တော်12ပါးထက်တောင်မှသူကပူထူးခြားနေသေးတယ်အသက်တာတဲ့နဲ့အသက်ရှင်တောင်ဒီကနေ့ကျွန်တော်တို့အသက်တာမှာအသက်တာတဲ့နဲ့အသက်ရှင်တဲ့သူနဲ့ဘုရားကပို့အလုပ်လုပ်တယ်တောင်ဒီကနေ့ကျွန်တော်တို့ဆင်ញင်လေ့လာတဲ့တကားဟောင်းဆိုတာကဘာလဲအသက်တာပြင်ဆင်ရန်ဖိတ်ခေါ်ခြင်းကျွန်တော်ထဲမှာဘုရားသခင်မနစ်သက်သေးတဲ့အရာယနေ့ထိလုံနေသေးရင်အဲ့ဒါတွေဆွဲထုတ်အောင်ယနေ့ထိခွင့်မလွတ်နိုင်သေးရင်ဆွဲထုတ်အောင်ယနေ့ထိချီနှောင်ထားသေးရင်ဆွဲထုတ်အောင်ယနေ့ထိဘာမဟုတ်တဲ့အရာနဲ့ဒီကနေ့ထိအဲ့ဒီအရာခံစားချက်နာချီနေသေးအဲ့ဒါဆွဲထုတ်လိုက်အောင်အဲ့တကားဟောင်းယူပြုတ်ပြင်းပြီးအသက်တာတဲ့နဲ့အသက်ရှင်ရင်
ဖျားရဲ့ကောင်းကြီးကိုပို့ပြီးခံစားရမယ်နောက်ဆုံးအနေနဲ့ဖြစ်ပျက်လေးတစ်ခုပြောပြီးညီကုန်းချုပ်ချင်ပါတယ်တခါကအာဖရိကတိုက်မှာကြေးရွာလေးတစ်ခုမှာဒီရွာသားတွေကသူတို့တောင်ကြရေပေါ့နော်ဒီတောင်ကြရေကိုတောက်ရင်သူတို့ရေတောက်ရင်းနဲ့အဲ့ရေတောက်ရင်းနဲ့ဖြားလိုက်မူးမော်လိုက်အန်လိုက်နောက်ဆုံးတေးသေးသွားတယ်အဲ့တော့တို့ချုံပြောရင်တော့ဒီရေမှာပြဿနာရှိတယ်ဆိုတော့သူတို့သိသွားပြီအဲ့တော့ဒီရေအတွက်သူ့တေးသေးတွေကလာစစ်တယ်အာရေကိုတောင်ကြရေကိုလာကြည့်တယ်ဟာရေကကောင်းတယ်သူတို့အဲ့ဇစ်မြစ်ပင်မရေစီးထွက်တဲ့နေရာကိုလိုက်ကြည့်တယ်ကောင်းတယ်အပေါ်ထိတက်ကြည့်တယ်ကောင်းတယ်အားလုံးကောင်းတယ်အားလုံးကောင်းရင်လည်းဘာဖြစ်လို့ဒီရေတောက်တာပြဿနာတက်နေလဲအဲ့ချိန်မှာသူတို့ကမတင်ကတော့ဟိုးတကယ်ရေပင်မစီးစင်းတဲ့နေရာကိုသွားကြည့်ပြီးအပေါ်ညာအကုန်ကောင်းတယ်ဒါပေမဲ့သူတို့ကအဲ့ထဲကိုတကယ် diamond ရေကူးတဲ့ champion တွေကိုထည့်ပြီးတော့ကြည့်ခိုင်းလိုက်တဲ့အခါရေအောက်မှာအံ့ဩစရာသွားတွေ့အဲ့ဒါဘာလဲဆိုတော့ဝက်မကြီးတစ်ကောင်နဲ့ဝက်ကလေး4 5 6ကောင်လောက်ကအဲ့ရေကန်ကြီးတွေပြုတ်ကြတဲ့အခါမှာပုတ်ပွားနံပြီးအဲ့ကနေထွက်တဲ့အနံ့နေနဲ့အဲ့ဒီအရာတွေကနေပြီးတော့စီးလာတဲ့ရေကိုအဲ့ကြီးရွာသားတွေကတောက်ပြီးအဲ့ပြဿနာတက်အဲ့ချိန်မှာပဲအဲ့ဒီစင်မီကြည့်တဲ့သူတွေအားလုံးကအဲ့ဝက်မကြီးနဲ့ဝက်သေးတွေကိုအကုန်ဆွဲထုတ်လိုက်တာထုတ်လိုက်ပြီးခတ်ထုတ်လိုက်တဲ့အခါမှာရေကပုံမှန်ပြန်စီးတဲ့အခါမှာရေကကြည်ပြီးမဖျားတော့ဘူးမမူးတော့ဘူးမအန်တော့ဘူးအကုန်ကောင်းသွားတယ်အပေါ်ရန်ကြည့်ရင်တော့ရေကကောင်းတယ်ဒါပေမဲ့အောက်ထဲမှာဘာရှိနေလဲဝက်သေးရောက်အော်တောက်တဲ့လူတိုင်းပြဿနာတက်ဒါပေမဲ့အဲ့ဒါကိုဆွတ်ထုတ်လိုက်တဲ့အခါဘာဖြစ်လဲအဆင်ပြေသွားတယ်ဒီနေ့ချက်တော်ကြီးကိုမှကျွန်တော်ကိုအပေါ်ရန်လူပဲမြင်တာမိတ်ဆွေကျွန်တော်ရဲ့အတွင်းကြတော့ဘုရားမြင်တာကျွန်တော်ဒီမှာအတွင်းမှာဘုရားသခင်မကြိုက်တာရှိရင်ခတ်ထုတ်လိုက်ရအဲ့ဒီကခတ်ထုတ်လိုက်မှသင်ကိုပေးမယ်ဘုရားရဲ့ကောင်းကြီးကစီးဝင်လာတာဖြစ်တယ်။ဒါကြောင့်ဒီကနေ့သင်ရဲ့တကားဟောင်းကိုပြုပြင်လျက်အသက်တော်အသက်တာနှလုံးသားအသက်စိတ်သက်လူသက်ခန္ဓာသက်နဲ့အသက်ရှင်ရင်အသက်တော်ကောင်းကြီးဘုရားကပေးလိမ့်မယ်။ကျမ်းစာသူရောက်ချင်းစီတိုင်းဘုရားသခင်တာ၍ကောင်းကြီးပေးပါစေ။ကျွန်တော်နှစ်ဖာအင်္ဂါနေ့မြန်မာစံတော်ချိန်ညနေ3 နာရီခွဲမှာနံပါတ်4ခုမြောက်တကားကိုကျွန်တော်လေ့လာမှာဖြစ်ပါတယ်။နားထောင်ခွန်အားယူတော်သူအားလုံးပေါ်ဘုရားကောင်းကြီးပေးပါစေ။ဆုတောင်းဆက်ကပ်ကြပါစို့အရှင်ထာဝရမြတ်စွာသောဘုရားမင်္ဂလာရှိသောညနေခင်းမှာနှုတ်ကပတ်တော်နားထောင်သောသူအားလုံးသခင်ရှုနာမ၌ကောင်းချီးပေးပါရယ်အသက်တာမှာအသက်ဖြစ်ဖို့ကကိုတော်နဲ့အတူသွားလာမှကိုတော်ကိုထည့်ထားမှအဟောင်းတွေကထွက်သွားပါရယ်ဒါအောင်တစ်ခါလေမှာတကားဟောင်းကိုမပြင်မိခင်ဒီကနေ့နေမိမဆာခန်းကြီး3အငယ်6မှာပါတဲ့တကားဟောင်းကိုနေဟမိတို့ကဝိုင်းပြင်ကြသလိုကျွန်တော်ရဲ့နှလုံးသားအဟောင်းကိုနှုတ်ကပတ်တော်နဲ့ပြင်လျက်သခင်ယေရှုကိုထည့်လျက်အသက်တော်တတ်တာနဲ့ခန္ဓာသစ်ဝိညာဉ်သစ်စိတ်သစ်လူသစ်ကောင်းကြီးသစ်ခံစားနိုင်တော်သူများဖြစ်စေပါကြည့်ရှုတော်သူအားလုံးသခင်ရှုနာမနဲ့ကောင်းကြီးပေးပါရယ်ဒီကနေ့ကြားရတဲ့တရားစကားဒီလုံးသားမှာအမြင့်ဆွဲစေပါတိဆောက်เสียဖြစ်စေပါဒီကနေ့မွေးနေ့ရှင်တွေအားလုံးသခင်ရှုနာမအဖြစ်ကောင်းကြီးပေးပါရယ်သူဖြစ်ဒီကနေ့မွေးနေ့ကြောက်ရောက်တဲ့ညီကိုတော်ကိုတင်အောင်ထွေးကောင်းကြီးပေးပါ၏နေ့ရက်စတိုင်းနှုတ်ကပတ်တော်နားထောင်ခြင်းကြောင့်မိသားစုနဲ့တကွဇနီးတဲ့ခလေးမိသားစုကောင်းချီးပေးပါအမဖြစ်တဲ့ဒေါ်ရင်မွန်နာမိသားစုကောင်းချီးပေးပါတယ်နှုတ်ကပတ်တော်ကိုအမြဲနားထောင်ခြင်းပေါ်မှာကောင်းချီးခွပ်ဖလားရှံစီပါအထူးသဖြင့်မနေ့ကမွေးနေ့ကျရောက်တဲ့ကိုရောမရာအမြဲနှုတ်ကပတ်တော်နားထောင်တဲ့သမီးကြီးပါသူ့ရဲ့ယုံကြည်ခြင်းကိုသိမှပြုလျက်မွေးနေ့ရှင်ကိုတိထက်ကျွယ်ဝတဲ့ကောင်းချီးနဲ့တာပြီးပတ်ရတော်မူပါကျွန်တော်နာမည်မဖော်ပြပေမဲ့မွေးနေ့ရှင်အားလုံးကောင်းချီးပေးတယ်ယနေ့မင်္ဂလာနှစ်ပတ်လည်ကြာရောက်တော်သူများအားလုံးကိုသခင်ရှုနာမအဖြစ်ကောင်းချီးပေးပါရယ်ဖခင်ရဲ့လက်တော်သည်အားလုံးကိုကာလအစမြဲကွယ်ကာစောင့်ထိန်ကောင်းချီးပေးတော်မူပါအထူးဖြင့်ဝရရှင်ချက်တော်သမီးကြီး Living Tree ရဲ့အိမ်နဲ့ပတ်သက်ပြီးဝမ်းမြောက်စရာသတင်းစကားနဲ့တကွကောင်းချီးဖြစ်စေပါအထူးဖြင့် Aunty No Helen Joy ချမ်းသာစေပါအောက်ဆီဂျင်ဘူးရှူနေရတယ်ပြောတယ်လုံးဝချမ်းသာစေပါ No November 4 Cancer နဲ့ပတ်သက်ပြီးဝိညာဉ်ခံစားရတာယေရှုနာမနဲ့ပျောက်စေပါဆမမာလာသူဖြင့်ခါခွဲစိတ်ထားတဲ့အရာချမ်းသာခြင်းနဲ့တာ၍ပတ်ရလျက်ပြပမှာရှိတော်သူရဲ့ခင်မွန်းတဲ့သူအသက်တာမိသားစုကိုကောင်းချီးပေးပါကရောသူဖြင့်မတ်ချန်ဒူ1 byte အောင်တာပျောက်စေပါမောင်ကောင်းမြတ်ဦးဖျားတာပျောက်စေပါအထူးဖြင့်ကရောမနေ့ကမွေးနေ့ကြာရောက်တဲ့ကိုဂျောနသန်တာ၍ကောင်းချီးပေးပါသူဖြင့်အဖဖျားမတ်နန်းရဲ့အမိုးလက်မှာအနာဖြစ်တယ်ပြောပါတယ်ချမ်းသာခြင်းနဲ့ပတ်ရပါonline ကနေတင်ပြတဲ့ဆုတောင်းချက်တွေအားလုံးပြည့်ဝစေပါဒေါ်ဖြူပြာနဲ့တကွာသူခင်မွန်းတဲ့ဖ
သားနဲ့သမီးရဲ့တက်တာချွေးမလေးများမချခင်မွေးတဲ့အခါမိခင်နဲ့ကလေးချမ်းပါစေပါယနေ့ဆုတောင်းတာနဲ့အားလုံးနာညောင်လျက်ကြံရှိတဲ့အရာများရှိရင်ပြည့်ဝစေပါစစ်ဘေးရှောင်နေသောသူတွေကိုကွယ်ကားပါစားစရာခက်ခဲသောသူများကျွေးမွေးပါဒုက္ခရောက်နေသောသူများချစ်ရှုပါဘေးဥပတ်တွေကင်းဝေးစေပါပြည်နယ်နဲ့တိုင်းအသီးသီးမှာလုံခြုံမှုပေးပါခရပြည်နယ်ဒီမော့ဆိုလွိုက်ကောမှာဖခင်ရဲ့လက်တော်ကွယ်ကာလျက်ဘေးပြားတွေကင်းဝေးစေပါချင်းပြည်နယ်ကရင်ပြည်နယ်မှာစပြည်နယ်နဲ့တိုင်း14ခုလုံးမှာဘေးဥပတ်တွေကင်းဝေးစေပါဖန်စီထိန်သိမ်းခြင်းခါနဲ့ကျွန်တော်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ပါဝင်ခေါင်းဆောင်များလွတ်မြောက်စေပါမြန်မာပြည်ကြီးကိုငြိမ်းချမ်းခြင်းတာယာခြင်းနဲ့တကွကောင်းကြီးဖြစ်စေပါမြန်မာပြည်သူပြည်သားအားလုံးရဲ့ငိုကြွေးဝမ်းနည်းခြင်းကနေဝမ်းမြောက်ခြင်းနဲ့ကောင်းကြီးဖြစ်စေပါကဘာကြီးကိုကောင်းကြီးပေးပါကိုဗစ်ရောဂါကင်းဝေးစေပါကြည့်ရှုသောသူများကိုကျန်းမာခြင်းငြိမ်သက်ခြင်းကြွယ်ဝခြင်းလုံခြုံခြင်းကွယ်ကာခြင်းနဲ့ပတ်ရပါမိကြောင်းခမည်းတော်ဖျားရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဖျားရဲ့ခြေဆုတော်ဒုက္ခရောက်သည့်ချိန်ဒုက္ခရှိသည့်ကာလလမ်းပြဖို့ဆောင်သောရှင်တော်ဝိညာဉ်တော်ဖျားရဲ့ကွယ်ကာခြင်းလမ်းပြခြင်းကိနာကောင်းကြီးတို့သည်ကြည့်ရှုသောသူများနဲ့တကွသက်ဆိုင်သူအိမ်သူသားအားလုံးပေါ်သို့ကာလဆင်မြဲကောင်းကြီးဖျားဖျားတက်ရောက်တည်ရှိတည်နေပါစေသောအာမင်ယေရှုတင်ပါတယ်ကြည့်ရှုသောသူများနဲ့တကွအားလုံးကိုဖျားသခင်သာ၍ကောင်းကြီးပေးပါစေ